တွေမြမတို့ရဲ့ငါတို့တွေနိုးကြသတိနဲ့လေကျူစာသည်ခင်မြောင်းပြီးနောက်မျက်စိပွင့်ရတဲ့ဒုဘာသာရန်သူတို့ဆိုဥကောင်းဆံပြန်လောင်ပြီးပမာထားနေချက်ချင်းပြတို့လည်းမနေရမုန်းချေတုတ်တင်ကြမလေတို့မျိုးဘာသာတွေတို့တွေးရဲစေရောက်မမေအောင်တို့များရဲ့လက်ဆောင်ဘုံဘွားတို့ယံဒီဆောင်တို့ဝိုင်းဝန်းဆွမ်းဆောင်ဘုံဘွားတို့ယံဒီဆောင်တို့ဝိုင်းဝန်းဆွမ်းဆောင်မြို့သားရဲ့ရောက်မမေအောင်တို့များရဲ့လက်ဆောင်ဒုက္ခမှသမိုင်းတည်းမတွေ့နေသမိုင်းစစ်ပြီးသမိုင်းစီခြင်းတွေဒီမှာနဲ့ဘုရားဘာသာထာဝရနှလုံးသားတို့ဘာမှရှင်ဒီမှာတော့ပါတည်တည်ဒီတို့မျိုးကြောင့်ဒီတို့ရင်းကိုပဲလေတို့စီလာချွတ်တူများတို့များတို့လေးလူမထားကျူယူကိုကုတ်ကျူမုံရရလေသာသာသာနဲ့ရှူရတွေမြမတို့ရဲ့ငါတို့တွေနိုးချတဲ့နေလေကျူစာသည်ခင်မြောင်းပြီနောက်မျက်စိပွင့်ရတဲ့ဟေးတို့ဘာသာရန်သူလူစုဥကောင်းဆံများလောင်ပြီးပမာထားလေချက်ချင်းကတို့လည်းမနေလက်မုန်းချေသုတ်တင်ကြမလေတို့မျိုးဘာသာကတို့သွေးရင်ရဲ့စီရောက်မမေအောင်တို့များလေးတဆောင်ဘုံဘွားတို့ယံဒီဆောင်တို့ဝိုင်းဝန်းဆန်းဆောင်ဘုံဘွားတို့ယံဒီဆောင်တို့ဝိုင်းဝန်းဆန်းဆောင်မြို့သားရဲ့ရောက်မေအောင်တို့များလေးတဆောင်တို့ကမသမိုင်းတည်းမတွင်နေသမိုင်းစီတွင်မမိုင်းစီခြင်းပေဒီမာနေဘုရားဘာသာသာဝရနှလုံးသားတို့မှာမကဘာကြည့်နေပြီတို့မျိုးကြောင့်ရေတို့ရင်မူပဲလေတို့စီလာချုပ်ရသူများတို့များတို့လေးတို့မထားကျူရုပ်ကိုခုတ်ကျူမုတ်တန်ရနေ